Đây, số 5 lên rồi, số 5 lên rồi. Lên ăn luôn. Đây, ăn hả luôn đi. Hello. Papa,
ไอ้ตัวเราเนี่ยไอ้เลยพี่บาบี้โอ้มีบลูมีบลูไม่มีกันเนาะเป็นเลยไล่เชลุไปแล้วอาไปบ่าวนะเนาะไม่มาไม่มาไม่เป็นไรเลยแกดูว่าคิดไปกันเนาะโอ้ยมันดูเนี่ยโยยาโอ้โหเนี่ยไอ้ยี่สิบเลยเองตอนนี้รู้จักว่าล่ะท้องเนี่ยยี่สิบเลยมาบลาอาโดซ่าว้ามาเลยเนาะโอเคบาตองลงเนาะบอดี้คนนั้นถ่ายเยมิงลาบาเนาะเดี๋ยวมาติดตองโอ้เอลีเอสตาร์ก็โดนปอกไปเนาะแม่ดูอ้อว่ะเนี่ยเอลีเอชุบซ้ําไปลงปอกว่ะเลยตัวแท้มาแล้วงั้นน่ะไม่ได้อยู่แล้วก็ตู้ปีน่ะไม่มีเลยตู้ปีน่ะไม่มีเลยอ๋อมาแล้วจ้ะอีช่วยๆอ่ะช่วยมาเนาะเราก็จีนะจีโตเนี่ยไอ้เซ่เว้ยโอเคโล่ช่วยลงเพื่อรอไม่ยังก็จะมาโซโชนเลยอะไรมาเนาะยายมาลุงเนี่ยมาเที่ยวไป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 เสียเมียกูชอบถ้ากูจะว่าเบลีเนี่ยตายเล่นจริงนะเนี่ยตายอีกโอ้โหโอ้โหเอ้บยายอีกอ่ะมาการ์ดมาดูอ้อมาดูอ่ะเลยเนาะมาดูดูอ้อว่ะกูไม่ได้ตื่นมาเสียเลยกูไม่ได้ตื่นมาดูอ่ะแล้วลงเลยโอ้ยโอ้ยโอ้ยดูอ้อเนาะไม่เลยแต่กูไม่มองเห็นอะไรโอเคเอาเชนดูอ้อเลยอ่ะเอลี哦เซเว่นโอ้มาเนาะบยายีบยายีนะก็တော့มา2ออบาเว่เนาะเอ๊ะจะไม่เชิงมา2ออบาเฮ้ยโดนกูรู้อย่าบามีล่ะเฮ้ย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 โดนกูรู้อย่าตอนนี้ร้องเนี่ยกูตาไดนี่ใช่ล่ะแล้วก็ใช่ล่ะเบลล์ลงนี่คุยเลยได้ไม่มีไม่ยอมจีบรักที่สุดเลยครับจูโซ่เนี่ยไม่ได้มาดูบาวารังบาวาเลยโอ้จูโซ่จีมาไปแล้วเนาะ2 3บาที่กูอ่ะตีไม่นี่แม่
ဟုတ်ပါဘူးကွအမျိုး3 2ပါသူ့ရဲ့နောက်တာပါနော်ဘာစတိုင်ရှိပါလဲဟောမာဂျာကြီး3-2 ပါ 2-3 ပါ Ready set ပါ
ဒါတစ်သုံးသုံးမှာပါနော်တော်တော့ကိုကမဟုတ်ဘူးပြီးပါပြီအေးရရရနော်ကောင်းပါလေซีมั้ยอายมาขนาดโทยอ่ะโกทูบาโกทูบาเซฟเต็มมาแท้มาผิดตัวกันเนาะกูครับมาครับมาเอาไปเนี่ยบลูอีเลยแจ๊บๆอย่าเลยเอาไปเอาไปเนี่ยเอาไปเอาไปดูดูล่ะเฮ้ยแต่ช่างถ้าเนี่ยมาไปช่างอยู มาเตะตัวไปเนาะน้อยอยู่นี่ชิดดูบาชิดดูบาไม่ได้เวลาได้ไหมนะก็มันนี่เอาไว้ๆพี่อ่ะป่วยมามั้ยพี่มาเสียเรียกเลยตัวต่อครับเออไม่ไปตัวต่อมานี่ไงไปดิไปทางอยู่นะครับครับอ่ายายบาไดโดอ่ะมาดอชอตไดดาบ่เนาะโคสิโคสิดีไปเลยดีว่ะเอ๊ะมาว
မင်းစားနိုင်မဟုတ်ဘူး5000ပေးပါမယ်လေကနော်ရထားအောင်ဟုတ်ပါမင်းပြရမလို့မင်းမပေးပါဘူးငါသိရင်မင်းရောအဲ့ဒါမင်းမပေးရတော့ဖြစ်နိုင်တယ်ကဲစားခင်ဗျာနော်စားပြီကတော့ဘာကတော့ပြည့်ပြီပါမင်းလေးကြောက်စရာနော်တရှင်းဆိုတော့ပြည့်ပြီပါတရှင်းမဆိုဘဲနဲ့ရှင်းခတ်ထားတယ်နော်ပြည့်ပါတယ်ဟုတ်ကဲ့ဒီလိုအဲ့ဝါတာကျွန်တော်တည်းအဲ့ဝါတာလည်းအမြင်ရအောင်ပါဒီကတော့ဘုန်းဘဝနော်ကိုရှောက်ပါဘုံပါတယ်ကဲပိုးစစ်ပါခင်ဗျာနော်ကဲမင်းသာတဲပြီးကျွဲကြီးကောင်းနေတာကျွဲကြီးနော်ဘာလို့ဘာလို့မနေရကဲနေရာယူပါတယ်နော်နေရာယူပါတယ်ကဲဘကပြည့်ကြီးအော်နေပြန်တော့စာပေဒီဘက်ကကိုရှောက်ပါကဲဓာကြီးဖိုက်ချိုးပါရနော်ကျွန်တော်ပြောချင်တယ်နော်ဓာကြီးပါဟေးကဲကိုရှောက်ပါတင်းပြီကိုစဲရနော်ဟာလို့ရှိပါလားအဲ့ဒါပါတာကြီးဟောနေတာဒီရဲ့ကျွန်တော်ကတော့ကောင်းတယ်နော်ဒီမှာလည်းတစ်ဆောင်းတော့နေနေကိုကြီးကောင်းတော့ပါပဲနော်ဒီလေးဟဲ့ဗန်လေးမင်းရှုံးနေလိုက်ဆန်းကဲကဲကဲတွေ့ပြီဟာပြီပါကဲ5 7ပါဗျာနော်ကဲဘယ်လေးစားပြထိုးတဲ့ဘကကျွဲကြီးပြေးကြီးဟောမိုင်းဗျာနော်ကျွဲကြီးပေါ်ပါလေနော်ဘယ်ပေါ်ကဘယ်သမားရလို့ပါတော့ကောင်းကြပါဘယ်သမားမယ်ညာသမားရမကောင်းပါဘူးပေါ်ပါဘာကြည့်စားပြကလည်းလုံးလုံးတွေပြန်တော့တစ်ဖက်သင်းတော့ဘာပါ။ဟောပါတယ်။အမိုးအထီပါပဲနော်အမိုးအထီပါတော့ခန်းကြီးရောရာတဲ့။တိုက်ကြည့်မှဆက်သွားတဲ့ပုံ။ဟာသူလည်းပြေးသေးသွားတယ်။ဆက်စားပါလား။အေးဒီမင်းသားကျွဲကြီး။ဟောပါတယ်။ကျွဲကြီးဂျူနဲ့တက်ခတ်သွားတော့နော်။75ပါနော်မကတော့ပြေးကြတယ်အားရပါအေးပါညီလေးနော်ကဲဖိုက်တူရနော်အဖွကျွဲရဆွဲတီးရဟာဟာလာစားတာနော်ပင်သာတော့ထင်ရလို့လို့မြောက်အဲဗင်လာလည်း7ကီလိုမပေါ့ပါဘူးနော်ကိုဂျိတ်ကလာတော့သူခီးခီးပြင်းနေမလုပ်နေပါဘူးနော်ခီးပြင်းနေတယ်ဟုတ်တယ်ကလာခီးပြင်းနေတယ်ဆိုတော့ဒီရကျွဲရအောင်ပါအဲတော့ကျွန်တော်ပါဘူးကြော်ပါဘာကတိစားပြထုံးမယ်ဗျာနော်ကောင်းပါလေပိုက်တော့တော့ကြော်ပါတက်ပါကြော်ပါဒီဘက်ပြင်ကြောင်းဟဲ့ဒီကိုကျွေးနေစီတက်နေခဏနော်ဝေးပါတယ်ကတဲ့အသေးပြန်လို့ရှင်းပါတာတော့အားကြီးရပါရဲ့နော်ဘာဒီကစားပြထုံးစီစားဟဲ့လေဒီနေဝင်ပါတယ်တဲ့ပြည့်ရနော်အနည်းကဘာပြုတ်တော့ပြော်တော့ကျွန်တော်အနည်းကိုမဟုတ်ပါဘူးတော့ဘာလို့လဲဆက်တော့ကြာစီတယ်ဘာလို့လဲကြာစီရပါတယ်တရားရတယ်တရားအောင်ကို60ခွန်ကတော့ပါလေးပါ30ခွန်ပါမှာ60ခွန်ကတော့ဟိုမှာ60ခွန်ကတော့အဲ့ဘက်ကကြာစီရဲ့ပေါ့ဗျအဲ့ကလည်းရောက်သွားကြမသိပါဘူးခင်ဗျနော်ဒါလည်းပါနေကြပါဦး။ဟာ။ဒါလည်းမဟုတ်ဘူး။ဝေးဝေးကွာ။ဟို၆ပေါက်။ဓာကြီး။အဲ့လေ။ဓာကြီးပဲ။ဓာကြီး။ကောင်းပါတယ်။ပါပြတိတယ်လို့ပြောလိုက်ပါနော်ကျွဲကြီးငယ်တော့ရောကြရတာကတော့ဒါအားကြိုက်တာကျွဲကြီးလည်းသူဒါတစ်တုံးတုံးပြောတာနော်ဒီနေ့ညနေခင်းကိုလည်းသူတို့ထိုးခိုင်းရပါတစ်တုံးတုံးနော်ဒါကြီးပါအဲ့ဒါဒီဟာပြပါတော့နော်ကဲရှီခွင်ချောက်ကျွဲကြီးရဲ့ရှီခွင်ချောက်ကိုတော့ဒီမှာကို6ပေါက်ဓာကြီးပေါင်းပါခင်ဗျနော်မင်းကဘာသာဖမ်းပြန်လည်းမမိပါဘူးကျွဲကြီးမှာနော်ကျွဲကြီးရဲ့ဓာကြီးနဲ့တွေ့ကြပါဦးမယ်နော်
ထိုင်ရတဲ့အားပေးနေရတယ်ဟုတ်ကဲ့အားပေးပါကနော်ဘယ်လေအဲ့ဒါမှတော့ကတော့ဘူးအဲ့ဖိုက်ပါတော့မကတော့လိုက်ရပါပြီနော်ကျောက်သက်ကောင်းတော့ဒီဘက်ကနီးပြလုံးနေပါခင်ဗျာနော်ဆောက်လို့မရဘူးဆောက်လို့ရအေးညို့လားလုံးမသားရဲ့ယာကြီးတော့ကောင်းပါရဲ့နော်ဒီဘက်ကတော့ယာကြီးကဟေးဒီပါလိုက်လို့ဒီစီကျောက်ဝเอ้ยบ้าบาอีอ่ะหอกเลยบ้าญาญีเนี่ยญาญีเนี่ยต้วยเนี่ยขึ้นเนี่ยเจอมาเราพาอีอ่ะตินเสร็จไปเนี่ยบ้าเนาะหอกบ้าเลยตาลีเนี่ยงามาลงนี่แหละติเอ๋ยดูว่าอ่ําก็ไม่รู้เอ้ยบ้ามันสุบิตั้วได้เลยเนาะอสิตันตั้วได้อสิเปลี่ยนมาได้เนาะเราอ่ะเนี่ยขอลาเลยอ่ะตะปวยสุบิเปลี่ยนมาบ้าเนาะเสียลีดูว่าเนี่ยเกดูเยอะห่าไปได้ครับဒီကလည်းရောင်းနေတာလို့ဒီကလည်းပူပူရင်းချက်ဖြစ်တော့မှာဥပ္ပိုလ်ရင်းချက်ရေးရတာရေးရတာဥပ္ပိုလ်ရင်းချက်ဖြစ်တော့မှာရေးမစားရတာရာလေးပါအပိရွှေရမှာကတော့ရေးရတယ်ရွှေရရေးတိုက်ရွှေရရေးတိုက်ရပေါ့ရွှေရသာသာကတော့သူဒီဘက်က၃ရောက်ကိုရေးနေပြီပဲလွတ်တိုက်နေကြတာနော်သာသာကတော့ရေးရတာရေးပါလေတာနေတိုက်တော့ဟဲ့တိုက်တော့ပေါ်ရင်မတိုက်ဘူးโอเคပါ87ပါဗျာနော်မနေ့78ကိုရောက်ရှိနေပါရဲ့နော်ဟုတ်ပါတယ်ခင်ဗျာနော်ဒီမှာတက်တက်လူငယ်လေးပြည့်ပြီပါဗျာနော်ဆက်လာကြပါဗျာဆက်လာကြပါနော်ရန်ကုန်မှာပါပါလေပါပါအေးရေးကြည့်ရအောင်ပါပါရိုးရိုးပါနေပါနေအေးအော်ပါစိတ်တော်နေတာအေးအော်ပါဗျာနော်ပြီးတော့ပြီးတော့ကဲဘယ်လိုထထိုးတယ်哦哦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 哦လုံးလေးပါလေအားလုံးကကစားဖြစ်သွားပြီကစားဖြစ်သွားပြီမြို့တော့ကျွေးပေါင်းပါတယ်ကျွေးပါကျွေးရဲ့ဗျာကြီးရဲ့ခက်တဲ့ကျမဖားကြီးကတင်ဆက်ပေးနေပါလေဟောနေမယ်နော်ဗျာကြီးဗျာကြီးကိုတင်ကိုသက်ပေါင်းပါတယ်မင်းသားမင်းခင်ရလုံးလို့မရအောင်နော်ဒီမင်းသားဒီပွဲပြီးရင်တော့ရှင်ပြီးနန်းနှစ်ဘူးဝယ်ထားပါတယ်တဲ့နော်တနက်ကပြတ်မှာတော့လို့ဆိုတော့ပြည့်ကြီးတာဟုတ်ပါရဲ့နော်ကြောက်เสียပြည့်ကြီးတာဟာကောင်းနေတယ်သာပဲအဲ့လေကောင်းနေတယ်တရားနေတာတန်ကောင်းကြီးနေညာအိတ်ပါခင်ဗျာတို့ချင်းကဲကဲရေတိုက်ပြန်ပြီစောစောပေါ်တော့ရေတိုက်ပြန်ပြီဒီဘက်နဲ့ဒီဘက်အကျွဲ့ကြီးနေဆိုတော့ပြည့်ကြီးတာနော်ကြောက်เสียဆိုတော့ပြည့်ကြီးတို့လူတိုင်းသိပါရဲ့နော်ဒီကောင်းရင်ငယ်ကြီးလေးတဲ့ဟာကိုစင်းတော့ဆိုင်ကဆိုင်ကဒီကိုဒါလေးမထိုင်မှာပဲလားဆိုင်ကဒါတို့ကတော့ဘေးတွဲနေတာလေးငါပြိုက်တာနိုင်ပြီကွာသွန်းနေရောက်ကြပါသွန်းတို့မရကြီးသွန်းတို့လည်းလည်းကြည့်နေနော်ကျွန်တော်ဒီမှာပြေးပါအာမောပါဒီစားဖို့လာတယ်ဒီစားဖို့လာတယ်တိုက်ကားပါလားနော်ကျွန်တော်ဝေးဆရာကြီးမောင်းပါဘူးကျွန်တော်နေရာတော့ဘီးရဲပါနော်ဟမ်ဖိုင်ယာအာဟီယာလဲစားတာနဲ့လာတာအာပါပဲကိုရှောက်ပေါက်တည်တဲ့ကြိုက်ပုတ်တယ်နာပုတ်တော့ကျွန်တော်တို့စားလို့မရတော့ဘူးနော်ပုတ်အောင်မှာတော့ဘာလို့ဝမ်းမနေရတော့ကိုကြီးရဲ့ဟုတ်တယ်ကနော် SK1 ပြောလိုက်ပါလားကိုတက်ပြပါပဲနော်ထိုင်းမှာအဲဆိုင်ကားပြီးပါလားပေါင်းပါလေအဲအတူလေးတင်ထားရမလားခဏခဏဆက်တော့ဒီကိုဒီကိုအတူလေးနဲ့ကျွန်တော်တို့အပြူလေးတွေ့ပါမယ်နော်ပတန်အင်းကြီးချွတ်နေပြီနော်ပတန်ဟိုဘက်ကအပြူလေးလောင်းထားပါပဲနော်ဘာတွေပွဲရှိကြတယ်မနဲ့ပြန်ပါပါနော်ဘာတွေပွဲအပြူခေါ်လိုက်ပါမယ်ပြီးနေအပေါ်လာအဲ့တော့မတင်းမင်းတို့လိုက်ကောင်းဟုတ်ပါမတင်းလိုက်ကောင်းအဲ့ဘယ်သူလို့ညာအဲ့ဘယ်သူလို့နိုင်ရောပါမ
ပြောပြတာပေါ့ဆောက်ကုန်ကြီးရဲ့ရေကြီးကဖတ်တိုက်နေတယ်အဲဒီကတော့ညဟုတ်ကဲ့ပါနော်ပြေပြိုးကြီးပြေကြီးကိုအားပေးကြလာကြီးလေနော်ဒီမှာပြေကြီးကခက်နေပြေပြိုးကအဲဖဲဒီဘက်တို့ဟာတာအာဘာတာဟာမပြောင်းရပေါ့ပါပါဘာပြင်းတော့မှာပေါ့ဟာပြေဘာနေလို့တအားပြောလို့လဲကောင်းပါတယ်นั่นบ่ว่าแหละโหไอ้เด็ดนี่กวนกวนเนี่ยดีมากเลยป่ะเนาะมาเปียบ้าดิลูกประเด็นดิเว้ยโอ้โอมาโอเคต้องมาโอ้มาคนเดียวเหรอเออกันไหนเหรอต้องมานายออล่ะไอ้ออล่ะမနိုင်ဩပါနိုင်ဩပါဗျာနော်ဒါအဲ့ဒါဆိုတော့ယူယူချတော့တော့ပြရပါတော့ပါတော့ဟုတ်ကဲ့ပေါ့ကောင်းတယ်ဆီတာအဲပြရကျွန်တော်တို့ရွာကပါဒါကဒါကပတ်ပါကျွေးရင်ရှင်မကြီးလားဟောကျွေးရင်ရှင်မကြီးဓာယူတာတဲတိုင်းတော့တော့ကြီးတော့ဟောလည်းဗာကြီးရှိသေးတယ်လို့တော့လည်းမသိဘူးဟောပါလေကျွေးပါတမန်ယူယူကောင်းပါလေရှီကွင်ချုပ်ဒီကိုရှောက်ရတယ်နာဗျာကြီးမင်းပါလဲငါပါလဲဟာကောင်းတယ်နော်ဘာသာဘာနည်းနည်းဆေးတယ်ဟာဆေးပါလားရပါတယ်နော်ဆေးတဲ့ခါနဲ့ဆက်ရပါအမေပြုံးဝဲတယ်နော်ကျွန်တော်တုံးဖက်ပြီးတော့ကျွန်တော်ကိုတို့အားပေးနေကဲကောင်းတယ်ဗျာဈားတယ်ပါနော်ဈားကြည့်နော်တအားမြင်သွားရပါနော်အားတို့ပဲရောဘာလို့ရတော့မရှိတင်ရှိတာလဲမဆက်ပါနားတော့ကျွန်တော်လည်းရှင်းပြသွားပါတော့နော်ဒီဒီလေးနဲ့နော်ဒီနေ့ကတော့ကျွန်တော်ဆက်ပြမို့ကြော်ကြမှာမဟုတ်ပါဘူးเนาะမယန်းဒီလေးတော့ကိုကိုအောင်စားပြပါပါရဲ့လို့เนาะကျွန်တော်အဲ့ဒါရှိပါကောင်းတယ်ခင်ဗျာเนาะဘယ်လေးသိသွားမှမကောင်းတယ်စားလို့မဟုတ်ဘူးစားလို့ခင်းစားလို့အားပြည့်တယ်ရှိကျင်တယ်အေးနင်းနေကိုကြီးဟာရောက်ဘူးချောင်းတော့ပေါ်ပါလိမ့်တော့ဘယ်မှာလဲခေါ်ရမှာရှိဟာပွဲဆက်လို့မြောက်ကောင်းတော့စားဖို့ရှိတယ်ဟိုးဆောင်ရအမတမအဲ့ဒါတမလို့ကိုပတ်ရပါဟမ်တမရပြည့်ရရှိတန်းဩပါအိုက်တာနဲ့ဘယ်လေးကိုကြိုးတာဥမကသုံးပါးရှိတယ်ဒီမြင့်ခွင့်ချုပ်ရတာပါဟဲ့ဒီနေရဟုတ်ကဲ့ပါညီဒီလင်းရဲ့ဒီပါကျတဲ့အာဒီရဲ့ဓာကြီးပါဟုတ်ကဲ့60ကောင်တော့ဒီဘက်ကနီးပြလောက်ပြီးရေတမ်းမှုရှောက်ဖို့ကောင်းပါပါဗျာနော်ပထမတစ်ပွဲတော့မပြီးသေးဘူးဘောပါဘောပါလီဘယ်လေးရပါဟောညီလေးเนาะရရတယ်ဒီကိုကဘလူးနဲ့ပြဲတော့ဘူးလားကဘလူးနဲ့ဒီဘက်ပြတော့ပါမယ်เนาะစားပါချက်လာမယ်ဟာစားပါတော့เนาะသူစောပိုင်းအစ်ုတော့စောပိုင်းလာမသိဘူးเนาะမစုံတော့လမ်းပေါ့အကွာတော့เนาะစောပိုင်းရောမစုံတော့လမ်းဟဲ့ကိုတင်ကိုဘောပါလေဘယ်လိုပြောပါလဲเนาะဖြိုးကြီးဟာစူတော်ကြီးပဲလာမှန်းတာပါကျမကောင်းတဲ့စော်လို့တော့ဟိုရင်ပညာတဲ့လူပေါ်ပါမှာငါကုဖြိုးကြီးကုဖြိုးကြီးကလည်းကြည့်တယ်ကုစော်ပိုင်တို့အဲ့လည်းအစိုးရလာကြည့်တယ်ကုဖြိုးကြီးတွေတို့ကဲကုလျှောက်ပေါ့ဟုတ်ကဲ့ညီမခုနှစ်ပေါက်ကမိရခင်ဗျအဲ့ဒီမိကောင်းပါလေအခုစော်တာပဲကျွန်တော်တော့စော်ရှိပါဦးကဲနော်ကျွန်တော်ကကျွန်တော်ရှင်းမဲ့လူတွေပဲရှိပါလေတားလေးပဲဖြစ်တော့ပါနော်စော်ရမရှိပါဘူးငါကိတ်ကိုယ်ဘယ်ရတာပဲထိုးကြီးခင်ဗျကဲကောင်းပြီပြည့်ကြီးအားမင်းသားကဲကိုလျှောက်ပေါက်တင်ရကြီးကြပါလေကဲပါလေဘူးတဲ့ကျွန်တော်တစ်သုံးသုံးပါတော့ညနေခင်းဆွဲရတော့ဘာမှမလုပ်ဘူးရောတစ်သုံးသုံးပါပါတော့တစ်သုံးသုံးရတစ်သုံးသုံးပါပါတော့ကောင်းပါလေကူစမ်းပါလေနော်ကောင်းပြန်ပြီကျွဲကြီးကောင်းပါလေပါရညာဘလာကြီးရတယ်အဲနောက်တော့ကိုအာအစ်ပြီးရုပ်လည်းမပြောပါနင်းစီအာအစ်ပြီးနမဲခွာနေတယ်ကမနင်းစီကမောင်းမယ်ဒါပဲကိုကနင်းစီကကိုချောက်ပေါက်တင်ထားတဲ့ဗျာကြီးခဏပါအာဘယ်လိုပေါ်ကြလဲဒီတော့ကျွန်တော်ကနောက်ပေါ်ကြလဲအစောလုံးလာရှိပါလားဘယ်လောက်ရှိပြီတွဲလက်ပါပဲနော်တွဲရဲ့တမတွဲလက်ဘောကမတန်တော့ရေးပြနေတာဘယ်လေးပြေကြီးကျွဲဤပြည့်ဤကျွဲဤမေလာဤဟုတ်ကဲ့ပါဒီဘက်ကတော့ပြည့်ဤကျွဲဤဘက်ကဗျာဤချောက်ပေါက်တို့ချောက်ပေါက်တို့ချောက်ကြီးချောက်ကြီးတို့ပြရတော့ကောင်းတယ်ဟုတ်ကဲ့ပါဆရာမလာရေးနေပါတော့နော်ဆရာမပုံနေလားကိုမေဆောက်ပုံနေကောင်းပါလေဟာကောင်းနေပါလေ
下周卖不了了，下周。俺俩没下周。你那年没有注意，你那年没有。谁去呀？谁年比多嘛？没路吧 ？OK 吧，没吧。那边对吧？别弄嘛，对比吧，哈哈，比吧，别弄，只能对那些嘛了，喏。你说的是几年几吧？喏，哈一对一，对一，呀一吧，别弄。给过烧爆鸡。不便宜，不给他们喏，不少包一天呢。白天光来不如的，这都是不光买的，那真的真的。啊，还在买，就玩那么几百，哈哈哈。你那米皮要么包一个，好不嘛？那新罗干嘛了？雷神也不弄两百，那新罗干嘛那么压了？水了，太急了。哇，好嘛，好嘛，这嘛来运量贵。来比吧，来比的。OK 吧。羡慕那鸟个喇叭，都没心里边的。来吧，追了。单来吧，妈妈。单来吧，妈妈。你比完了，叫他们再变一下吧。你嘞？啊哈，一样的嘞。你嘞？给锅小宝鸡的米个面，给锅便宜。来吧，奥一点嘞。来吧，奥吧。来吧，奥便宜一点。他们招牌，不招牌，你呢？招牌。没有啊，咱老百姓没家了。妈妈，今天也带啥呢？哎呀，姑姑来了呀！哎呀，姑姑来了呀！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 姑路边看看去了你，可以啊，没得呀。我走，我走，我走哪里吧？走哪？那叫走哪里嘛？要得嘛，要得嘛，走嘛，走哪里吧？就哪个要带皮了，就这边要了。哪个皮皮这边？那个小三公，你别吧。干嘛的？这个都搞个戏啊，都搞个操的，干嘛的？一边米八一公了，完蛋来着 ，OK 吧？加一，来啦！哎，八一公了，过来了，过来了，哈哈哈哈哈！我一边米，少点多啊！来了不？不闹了，不闹了，不闹了，怪怪怪的。哇！啊！那那边不赢嘛？别。OK 吧，今天下午从从外面外面就三亚嘛，那边这位主要的就是那三亚这边的关系啊，对喏，喏，下午也不会来。哎，大爷，你们走的？阿飞家娃娃喏，给托比。可以，可以，我们这边收嘛嘞。呀，哪个的？没打过呀？哪个毛病？阿飞，阿飞，阿飞。哎呀！哈喽，爸爸，来了，我们家的女儿。对，那工作班没收呢。你好，爷们。哎，不干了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 ，退休了，不干奶娃了，喏。哎，你怎么不干奶了？走吧，走吧，送到那了，喏，喏的。很漂亮。拉腰都你们接的，我来光买的鱼的，喏。好嘛的，你们搞明白，你们搞嘛的，喏。我这边没弄，我没看到的。哎，就那么地方，别那阿拉那过去也不了，对不对？大钱来了，那这边也没得了。啊，那就那么地方，别那。啊，我是一路年纪，小马的，郭小宝，压抑。追，没拿第一路啊！追没拿第一路，是他们，是他们说原来的，那也是多的。